မင်္ဂလာပါဒီဗီဒီယိုမှာကျွန်တော် Vancouver downtown အနီးတစ်ဝိုက်က2023 Christmas decoration တွေကိုရိုက်ထားပြတဲ့ဟာလေးတွေကိုပေါင်းပြီးတော့ဗီဒီယိုတစ်ခုလုပ်လိုက်ပါတယ်ခုရောက်နေတဲ့နေရာကတော့ Stanley Park ထဲမှာရှိတဲ့ Bright Night in Stanley Park Christmas decoration ကိုရောက်နေတာဒီမှာကတော့သူက Christmas decoration တွေလည်းရှိတယ်ပြီးတော့ Christmas train လည်းရှိတယ်အဲ့ဒီရထားကတော့စီးမဲ့ဆိုရင်လူကြီးတယောက်ကို$15ပေးရတယ်တကယ်လို့ဒီနေရာကိုလာပြီးတော့ရထားမစီးဘူးဆိုရင်ဒီနေရာက donation နဲ့ဝင်လို့ရတယ်ပေါ့နော်အလူငွေထည့်ပြီးတော့ဝင်ကြည့်လို့ရတာပေါ့ကျွန်တော်ကတော့ရထားမစီးတဲ့အတွက်အလူငွေထည့်ပြီးတော့ပဲအထဲကိုဝင်ကြည့်ခဲ့ပါတယ်ဒီ Christmas decoration တွေကပြီးခဲ့တဲ့နှစ်နဲ့တူတူလောက်ပါပဲနှစ်တိုင်းလည်းဒီပုံစံနဲ့ကြည့်ပဲပြီးခဲ့တဲ့နှစ်ကလည်းကျွန်တော်ဒီမှာရိုက်ထားတဲ့ဗီဒီယိုကိုတင်မှုတယ်ဒီနှစ်ကလည်းပြန်လာရိုက်တာပေါ့ပြီးခဲ့တဲ့နှစ်ကရိုက်ထားတာသိပြီးတော့အားမရလို့ပေါ့နော်ဒီနှစ်တော့ကျွန်တော် Christmas decoration ဗီဒီယိုတွေအားလုံးကိုဖုန်းနဲ့ပဲရိုက်ထားတယ်ရင်းနှစ်တွေကတော့ကျွန်တော် DJI Pocket 2ကိုသုံးတယ်ကလေးနဲ့လာတဲ့လူတွေတော်များတော့ဒီမှာယထာစီးကြတယ်ဒီယထာကလေးအတွက်တော့တီးတတ်မဟုတ်ဘူးပေါ့နော်လူကြီးတွေလည်းစီးခြင်းစီးလို့ရတယ်ယထာစီးနဲ့ဒီ decoration တွေကိုပတ်ပြီးတော့ကြည့်လို့ရတာပေါ့ဒီနေ့အောင်ကျွန်တော်အလောက်ကပြန်ည9နာရီလောက်ကရောက်လာတာပေါ့ Stanley Park ထဲမှာရှိတာဘတ်စကားနဲ့လာမယ်ဆိုရင်မြို့ထဲကနေပြီးတော့ဘတ်စကားနံပါတ်16စီးပြီးတော့လာလို့ရတယ်အဲ့ဒီဘတ်စကားဒီ Stanley Park ဒီမီထွန်းတဲ့နေရာရှေ့ကိုရောက်တာပေါ့အဲ့တော့ဘတ်စကားနဲ့လာရင်အရန်အဆင်ပြေတယ်
neon Christmas ornament လုံးကြီးချထားတဲ့ decoration တွေက Bra Sky Train Station ရှေ့မှာရှိတာဒီ decoration ကနှစ်တိုင်းဒီပုံစံအတိုင်းပဲနှစ်တိုင်းလို့ရှိတာပေါ့အရင်နှစ်တည်းကလည်းကျွန်တော်ရိုက်ပြခဲ့ဦးတယ်ဒါကလည်း Bra Station ရဲ့ဘေးရပဲယထာဘူတာကနေထွက်လိုက်ရင်သူကဘယ်ဘက်ချမ်းမှရှိတာပေါ့ခုနကအနီရောင် Christmas ornament တွေကညာဘက်ချမ်းမှရှိတယ်ဒီ Christmas သစ်ပင်ကတော်တော်ကြီးတယ်သူကအထဲထဲကိုလည်းဖြတ်လျှောက်သွားလို့ရတဲ့တိုင်ကူလေးလိုပုံစံမျိုးလုပ်ထားတာပေါ့ဒီတိုက်ပေါ်ကအနီရောင် Christmas tree က Vancouver lookout ဆိုတဲ့အဆောက်အဦကြီးပါ Toronto က CN Tower လို့ပေါ့ Vancouver မှာကျတော့ Vancouver lookout ပေါ့ Tower ပေါ်တက်ပြီးတော့ရှုခင်းကြည့်တဲ့နေရာပေါ့ကျွန်တော် Vancouver မှာနေတာ9နှစ်ရှိပြီအခုထိဒီ Tower ပေါ်မရောက်ဘူးသေးဘူးဘာလို့မရောက်ဘူးသေးရလဲဆိုတော့ तू က view ကြီးတဲ့ Tower သာပြောတာသူ့ဘေးကတိုက်တွေကသူ့ထက်တောင်ပိုမြင့်နေပြီဒီ downtown မှာပဲ waterfront station နားလေးမှာပေါ့နော်အမှ Christmas market ရှိတယ် Christmas market ကိုကျွန်တော် COVID မတိုင်ခင်ကတစ်ခေါက်ရောက်ဘူးတယ်သူကနှစ်တိုင်းတော့ဒီပုံစံအတိုင်းပဲပြန်လုပ်တာပေါ့သူကအထဲဝင်ဖို့အတွက်ဝင်ကြေးပေးရတယ်ဝင်ကြေးကလည်းအရင်ဈေးမပေါ်ဘူးပေါ့ရင်းတော့လည်းကျွန်တော်ရောက်ခဲ့ပြီးပြီဗီဒီယိုလည်းရိုက်ပြီးတော့တင်ထားဘူးတယ်ဆိုတော့ဒီ Christmas market ထဲကိုကျွန်တော်ထပ်ပြီးတော့ပတ်စံပေးပြီးတော့မသွားချင်တော့အဲ့တော့ကျွန်တော်အပြင်ကနေပဲမြင်ရတဲ့လောက်လေးကိုဗီဒီယိုရိုက်ခဲ့ပါတယ်တကယ်လို့ကိုကမရောက်ဘူးသေးရင်တော့ဒါတစ်ခေါက်လောက်တော့သွားလည်တင်ပါတယ်ကျွန်တော်ကတော့ budget သမားဆိုတော့အလကားချီလို့ရတဲ့နေရာတွေပဲလက်ပတ်ပြီးဗီဒီယိုရိုက်နေတာပေါ့နောက်မှမြင်နေရတဲ့အစိမ်းရောင်နဲ့အနီရောင်အချုံကြီးတွေက Canada Place လို့ခေါ်တယ်။သူကဟိုလို Convention Center လိုနေရာမျိုးပေါ့။ပြီးရင်ကျွန်တော်အဲ့ဒီ Canada Place ဘက်ကိုလမ်းလျှောက်ပြီးသွားမယ်။အဲ့မှာလည်း Christmas decoration တွေရှိတယ်။ Canada Place ရှေ့ကဝုန်းဝန်းရုပ်ကြီးရလဲအသက်ပေါ့ခါတိုင်းဒီ decoration ကျွန်တော်မမြင်ဘူးသေးဘူးခုကျွန်တော်လမ်းလျှောက်မဲ့လမ်းလေးကကျွန်တော်အတွက်အမြဲတမ်းအမတ်တရားဖြစ်နေတဲ့လမ်းလေးပေါ့။ဘာလို့လဲဆိုတော့ကျွန်တော်ကနေဒါကိုစရောက်ပြီးတော့နောက်နေ့ပေါ့နော်။ဂျိုးပွေးတစ်လုံးလွယ်ပြီးတော့ရောက်လာတဲ့နေရာကဒီနေရာပဲ။အဲတုန်းကလည်းပဲသွားမှမသိတော့ယထာကိုဂိတ်ဆုံး waterfront station စီစီးပြီးတော့အပေါ်တက်ပြီးတော့ခြေဦးတဲ့ကလမ်းလျှောက်နေတဲ့ဒီနေရာကိုရောက်ခဲ့တာပေါ့နော်။အဲတုန်းကတော့နေခင်းပိုင်းပေါ့။အဲတုန်းကဆိုရင်ဒီနေရာကနေပြီးတော့ဒီရှေ့ကရေပြင်ကြီးတွေတောင်တန်းကြီးတွေမြင်ရတဲ့ view ရိုးကြည့်ပြီးတော့အရန်ကိုသဘောကျခဲ့တာပေါ့။ဒီနေရာကိုရောက်တော့ကိုအရင်တော့ဖြစ်ချင်ခဲ့တဲ့အိမ်မက်တွေရောက်ချင်ခဲ့တဲ့နေရာတွေကိုယ့်ရဲ့စံနာတွေပြည့်တယ်လို့ခံစားလိုက်ရတာပေါ့နော်နောက်မှနိုင်ငံသေးရောက်တဲ့အခက်အခဲတွေကြုံရတာနောက်မှပေါ့ဒီနေရာကိုရောက်တော့စိတ်ထဲမှာကိုယ့်ရဲ့ milestone တစ်ခုကိုရောက်သွားတယ်လို့ပေါ့ဘယ်လိုပြောရမလဲဆိုရင်တောင်တက်ရင်းနဲ့တောင်ထိပ် summit ကိုရောက်သွားတဲ့ခံစားချက်မျိုးပေါ့အခုကတော့ညချိန်မလို့ပတ်ဝန်းကျင်ရှုခင်းတွေဘာမှမမြင်ရဘူးဒီနေရာကနေခင်းဘက်လာပြီဆိုရင်ရှုခင်းတော်တော်လာတယ်ပင်လယ်ကြီးနဲ့တောင်တန်းကြီးတွေနဲ့နောက်ပြီးဒီနေရာကနေလည်းခုနကျွန်တော်သွားခဲ့တဲ့ Stanley Park ကိုလည်းလမ်းမြင်ရတယ်ဒီ Canada Place က Christmas decoration တွေကလည်းနှစ်တိုင်းဒီပုံစံလေးကြီးပါပဲအသစ်ဆန်းတော့သိမရှိဘူးပေါ့ရင်းနှစ်တည်းကလည်းကျွန်တော်ဒီမှာရိုက်ခဲ့ဘူးတယ်ထင်တယ်ဒီနေ့တော့ကျွန်တော်ဒီဇင်ဘာမှာခီးတော့မထွက်ဖြစ်တော့ဘူးထင်တယ်
အဲ့တော့ဒီ Vancouver မှာပဲ Christmas decoration တွေကိုကြုံသလိုရိုက်ဖြစ်ပါတယ်နောက်နေ့တော့ကျွန်တော်တွက်ထားတာပေါ့နော်နောက်နေ့တော့ဒီ Christmas decoration တွေကတော်တော်များများမြင်မှုပြီးသားလည်းဖြစ်နေပြီဗီဒီယိုတွေလည်းတင်မှုပြီးသားဖြစ်နေပြီဆိုတော့ရိုက်စရာလည်းတိတ်မရှိတော့တော့အဲ့တော့နောက်နေ့ကြာရင်ကျွန်တော်တွက်ထားတာအမေရိကနယူးယောက်မှာ Christmas decoration တွေတော်တော်လာတယ်သူများတင်ထားတဲ့ဗီဒီယိုကိုကြည့်ရတာပေါ့နော်တော်တော်ကြီးကိုလာတယ်အဲ့ဒါကိုကိုယ်တိုင်သွားပြီးတော့ဗီဒီယိုရိုက်ဖြစ်အောင်နောက်နေ့မှာစူးစမ်းပါမယ်I ain't going out in the storm. If you really hold me tight, hold me, hold me, hold me warm. Fire is slowly dying. Remind you it's still goodbye. As long as you like me so, let it snow, let it snow, let it snow. Let it snow. Every song you hear seems to say Merry Christmas, any dream come true. Every summer, the 3/4 time places you and yours the same thing too. Things for you and me. It's that time of year when the world falls in love. Every song you hear seems to say Merry Christmas.